เสียซอคัสเนี่ยครับเค้าได้อลุ้งไก่กูตนรู้ดีอ๋อกูไม่เสร็จไปซิจิมาเลยโอเคจนว่ากญอตักซอเนาะเป็นมาแล้วสรอกินได้สิอังกฤษสรอ KIC Current Information Center มาแล้วครับจนว่าจนเราต้องมาชิงเนี่ยพอตัดยามเนี่ยแต่ทีอยากอยู่เรื่องนี้อ่ะกูเปล่าไปเลยอย่างล่ะพี่ก็มาบลูอแค่ๆชื่อไปเลยบลูปုံสนเนี่ยตะเรียนอยากอยู่เนาะแต่ทีอยากอยู่เรื่องเนี่ยครับอยากอยู่ในชีวิตของเราทีนั้นฟอร์มมาเสร็จแล้วยาล่ะชื่อได้ทีตะเดซาพับพี่แล้วมายาล่ะชื่อได้แล้วทุกคู่ก็ทีนี้อีเมลมาเนาะทีท่องปัญญาเจอลงมาအဲ့ဒီအနေနဲ့စီရလာရှိတယ်။နောက်တစ်ခုကိုကွန်တိုင်းကိုင်းစင်းပြီးတော့အာသွားပြီးတော့နေလာရှိတယ်။ဒါမျိုးပေါ့နော်။အခါနာတော့ထူကြတဲ့အာ issue တစ်ခုရှိတယ် line တော့သွားတယ်။သွားပြီးတော့ပြန်လာပြီးတော့နော်။အဲဒီတည်းဖြစ်ဒီဒါမဲ့အဲ့မှာခက်ခဲရှိတာကဘာလဲဆိုတော့ကျွန်တော်တို့ဒီဒီရေးတဲ့နေရာမှာဒီအတိတ် content ပဲနော်။ဒီ communication အကောင်းဆုံးကတော့ကဲထုတ်ပြန်လာဖြစ်တယ်။အပြည့်စုံချုပ်နေရာလေးဝေးတယ်ကျွန်တော်တို့တတိယအစားအသောက်တစ်ခုရတာဆိုပါတော့။ဒါပေမဲ့အတီးပြို့ဖို့အတွက်ကျွန်တော်တို့တအားအခက်အခဲဖြစ်တယ်။ဒီလိုခက်ခဲဆိုတော့ခဏကျွန်တော်ပြောချင်တာဆက်ပြီးလို့မရတဲ့ပြဿနာပေါ့နော်။အဲ့လိုမျိုးအများဆုံးဝဲတာပဲဖြစ်တယ်။ကျန်တဲ့ဟာတွေတိတ်လွားတာဖြစ်ပြဿနာမရှိဘူး။အဲ့ဒီဝေးလံတဲ့နေရာတွေမှာအကယ်၍ခေါ်ရင်အောက်မှာဆင်းတတိယယူမယ်ဆိုရင်ခံမှန်းကြီးဘယ်နဲ့ရက်လောက်ကြာလဲဟိုတည်င်းပြန်ပြီးနိုင်ဘောတည်င်းပြန်တင်တယ်ဘောအဲ့ဒါအချင်းနေပုံပါမျိုးတည်ရရရတော့လောက်အဲ့လိုမျိုးအချင်းကတော့မရှိဘူးဒီဥမာကျွန်တော်ကဒီတည်င်းဟာဒီနေ့ပြီးရမယ်စာဒါတော့လည်းပေါ့နော်ဒီအေးလာပြီးတော့မရတဲ့ခါကျတော့ဒီနောက်နေ့ကျမှလည်းဒီဂျူစာတော့ပုံထမ်းတော့မရှိတဲ့အမှားဒီမှာတည်င်းပြန်ရတာမရှိတဲ့ခါလည်းရရင်အခုကြည့်ရဲအခုဆက်တွေ့တယ်အဲ့လိုမျိုးအတီးပြုတ်နိုင်တယ်ဆိုရင်ဟိုโอเคပါတော့ဒီဖြစ်တာပဲတည်ရတယ်ဟုတ်ကဲ့ DKB ရေတင်းနဲ့ပတ်သက်လို့ဘယ်လိုယူလဲ DKB the day ဆိုတာဒီကျွန်တော်ပြောတော့เนาะဒီလိုမျိုးအထူးဖြစ်တဲ့နေရာကိုအရင်ဆုံးအတီးပြုတ်လောက်ပါเนาะအတီးပြုတ်ဒီလူလူစီရလည်းရနိုင်တယ်ရှိတယ်နောက်တစ်ခုကအဲဆရာသူတို့ဒီကေဘီနဲ့နှီးစားတဲ့သူပေါ့နော်ဒီကေဘီနဲ့နှီးစားတဲ့သူမှာရရှိဒီကေဘီကိုယ်တိုင်ကတော့အဲ့လိုမျိုးကျွန်တော်တို့ကြားပြီးဆိုတာတခုဖြစ်တာကြားဆိုတာသူတို့စီကိုဆက်ကြတာရှိတယ်နော်နောက်တစ်ခုကဒီလိုဒီကျွန်တော်တို့ဒီခင်းနေအော်ခင်းနေလေးပေါ့ဒီလိုမျိုးသူတို့ဒီလိုမျိုးစစ်စင်တော့ဒီပြုပြီးမှကျွန်တော်အဲ့လိုမျိုးတကယ်ရှိတယ်ကျွန်တော်တို့ကခေါ်ကြတော့ဒီမိကိလို့ဖြစ်တာနောက်ပြီးတော့ဘောလေးဒီ PNC အနေနဲ့ပေါ့ stop ဟိုဘယ်နည်းရောက်လို့ရှိလဲအဲ့လှုပ်ရှားတဲ့နေရာမှာလည်းပဲဘယ်လိုပုံစံမျိုးနဲ့ဖြစ်ရှာဥမာ stop ဆယ်ရောက်ရှိတဲ့ဆိုတော့ဆယ်ရောက်တဲ့မှာဖြန့်ခွဲပြီးတော့ဘယ်လိုတည်နေလိုက်ယူလဲအဲ့ဒါတစ်ချက်ပြောပြပါဦးအဲ့ဒါမျိုးကတော့ကျွန်တော်တို့ဟိုမှာအားရဘာမှခဏရောက်ဆရာရှင်တို့ပြောကြည့်ပါဦးနေရကျွန်တော်တို့ကတက်နိုင်တော့တော့ဒီနေရပါတော့ကျွန်တော်တို့ Okay ကျွန်တော်တို့ blogger သမားတွေပေါ့လေကျွန်တော် media သမားတွေပေါ့နော်ဟိုဆရာရဲ့တင်းတွေဥမာဆရာကင်းပြီနေမှာရှိတဲ့တင်းတွေဟာတင်းယူတဲ့တင်းတင်နေဆိုတော့ဆရာတို့ရဲ့တင်းတွေကိုကျွန်တော်တို့ယူတာပေါ့လေပြီးတော့မှကျွန်တော်တို့ပြန်ဖြန့်တာပေါ့နော်ဟိုကဘောင်ပြန်ဖြန့်တာပေါ့အားလုံးပြီးနေတယ်အစီအရွေးသဘောတာ KNC ရဲ့သဘောတာဘယ်လိုရှိပါလဲ။ကောင်းပါနဲ့ဆရာကြီးကောင်းပါနဲ့ဆရာဆိုတော့ကျွန်တော်တို့ရဲ့တတိယပြန်လို့တော့အဲ့လိုမျိုးထပ်စစ်ပါတော့သူများသိနိုင်အောင်လုပ်ပြီးလို့တွေ့တယ်။ဒီကျေးဇူးတင်တယ်အဲ့ဒါလည်းကောင်းတယ်ကျွန်တော်ဘယ်လိုလုပ်ဖြစ်မလဲသူတို့ကိုယ်တိုင်ကိုပြန်လာတဲ့ပုံဖြစ်တာပေါ့ကောင်းပါနဲ့ဟုတ်တယ်အဲ့လိုဖြစ်တဲ့အတွက်ဒီကျွန်တော်တို့မီဒီယာသမားတွေပေါ့လေဟိုဆရာနေနဲ့ဘာတွေပြောချင်ပါသလဲပါရီအမှားကပါလိုက်ခြင်းပါလေ။ဟောပြောရမယ်ပတ်သက်ဟုတ်ကဲ့ဟုတ်ကဲ့ဒီကျွန်တော်ပြောချင်တာကတော့ဒီလိုဘလော့ကကျွန်တော်
ဒီကတော့မီဒီယာမီဒီယာနဲ့ပတ်သက်ပြီးဟုတ်နောက်ဆုံးနေ့ပါပြောချင်တယ်ဟုတ်ဟုတ်မီဒီယာအများကြီးကျွန်တော်ပြောချင်တာပေါ့နော်ဒီမီဒီယာလောက်တဲ့သူအားလုံးဘောနော်ကျွန်တော်နေနဲ့တိုက်တွန်းချင်တာကလောက်တဲ့နောက်ကိုဒီကောင်းကောင်းလို့လုပ်ကြဖို့နော်တည်တည်ဆုံးနေမှာမကကန်းနောက်ပြီးတော့လည်းကိုလုပ်ရဖို့မှာအမှန်တရားပြန်မလဲရပ်တည်စေချင်တယ်နော်ဒီ family life ပေါ်တော့ကျွန်တော်တို့ကလည်းအသက်ရှိတဲ့ခါကျတော့လေဒီကျစ်စေရှိတဲ့ခါကျတော့မာကလည်းဘာဘုံမှာရှောက်ပြီးတော့ပြည်သူပြန်မလဲအမှန်တရားပဲရပ်တည်ကြဖို့ကျွန်တော်တက်တော့ချင်တယ်ကျေးဇူးတင်ပါတယ်